နှွေးထွေးသောနနက်ခင်းတစ်ခုတွင်ပရွက်စိတ်သေးသေးလေးတစ်ကောင်သည်စိမ့်လန်းသောလယ်ကွင်းပြင်ကျဲကြီးထဲ၌ဖြည်းဖြည်းချင်းရှောက်သွားနေသည်နေမင်းကြီးသည်ထွက်ပြူစပြုနေပြီးမျက်မျက်ပင်များပေါ်တွင်လည်းစီးနှင်းဆက်ကလေးများစွန်းထင်းလျက်ရှိသည်ပရွက်စိတ်ကလေးသည်ပတ်ဝန်းကျင်ကိုဂရုတစိုက်ကြည့်ရှုရင်းအစာတစေကိုရှာဖွေတွေ့ရှိခဲ့သည်ထိုအစာစေသည်သူမ၏ခေါင်းနီးပါးများကြီးမားတော်လဲပရွက်စိတ်ကလေးသည်မိမိရှိသမျှအင်အားအပြည့်ဖြင့်မလိုက်သည်ထို့နောက်ခြေလန်းတလန်းချင်းစီလှမ်းရင်းသူမ၏အတိုက်ငယ်စီသို့အစာစေ့ကိုတည်ဆောင်လာခဲ့သည်အိမ်သို့ရောက်သောအခါထိုအစာစေ့ကိုအတွင်း၌တေချာစွာထားရှိပြီးခိတ္တမြအနားယူကာပြုံးလိုက်မိသည်နောက်တစ်နေ့တွင်လည်းပရွက်စိတ်ကလေးသည်စောစောစီးစီးနိုးထလာပြန်သည်သူမသည်လယ်ကွင်းထဲသို့ထွက်လာပြီးအစာကိုထပ်မံရှာဖွေပြန်သည်မကြာမီမှပင်အခြားအစာတစ်စေ့ကိုရှာတွေ့ခဲ့သည်မနေ့ကအတိုင်းပင်သူမသည်ထိုအစာစေ့ကိုကောက်မှအိမ်သို့ပြန်တယ်လာခဲ့သည်ဖြည်းဖြည်းချင်းဂရုတစိုက်နှင့်လက်မလျှော့ဘဲနေတိုင်းသူမသည်ဤတိုင်းပင်လှုပ်ဆောင်ခဲ့သည်နေ့စဉ်နေ့တိုင်းအစာတစ်စေ့စီတည်ယူခဲ့သည်တနေ့မွန်းလွဲပိုင်းတွင်နှံကောင်တစ်ကောင်သည်သူမကိုကြည့်ပြီးလှောင်ရဲလေသည်ပရွက်စိတ်ကလေးရာအစာတစ်စေ့တဲ့အတွက်နဲ့ဘာလို့ဒီလောက်တောင်ပင်ပန်းခံနေရတာလဲမင်းကတိတ်နေတာပဲဘာလို့တခါတည်းအပုံလိုက်ကြီးမတည်တာလဲပရွက်စိတ်ကလေးကပြုံးပြီးညင်သားစွာပြန်ပြောခဲ့သည်မှာကျမကတရက်ကိုအစာတစ်စေ့ပဲတည်တာပါဒါပေမဲ့တရက်မှမပြတ်ကွက်ပါဘူးနှံကောင်သည်သူ့ကောင်းကိုခါရမ်းကအဲ့ဒါဆိုရင်ဘယ်တော့မှပြီးမှာမဟုတ်ဘူးဟုဆိုကခုံစောနှင့်ထွက်ခွာသွားပြီးကြန့်ရှိသောအချိန်များကိုကစားခုံစားခြင်းတချင်းဆိုခြင်းတို့ဖြင့်သာကုံဆုံးစေခဲ့သည်သို့သောပရွက်စိတ်ကလေးကမူသူမ၏အလုပ်ကိုဆက်လက်လှုပ်ဆောင်နေခဲ့သည်ယနေ့တစ်စေ့မနက်ဖြန်တစ်စေ့အချို့ရက်များသည်ပူပြင်းလွန်းသဖြင့်မောပန်းလာသည်ကောင်းကင်ယံတွင်နေမင်းကြီးသည်တောက်ပစွာတောက်လောင်နေသည်သို့သောပရွက်စိတ်ကလေးသည်သူမ၏အစာတစ်စေ့ကိုဆက်လက်တည်ဆောင်ဆဲပင်အချို့ရက်များတွင်လေပြင်းများတိုက်ခတ်သည်သူမလျှောက်လန်းနေစဉ်ပြင်းထန်သောလေပြင်းများကသူမကိုနောက်သို့တွန်းပို့နေတတ်သည်တို့တိုင်အောင်သူမလက်မလျှော့ခဲ့ပါအချို့ရက်များတွင်မိုးရွာပြန်သည်မြေပြင်သည်ရွှံ့ပွက်များဖြင့်ချော်လဲစရာကောင်းနေသည်သို့တော်လည်းပရွက်စိတ်ကလေးသည်ရှေ့သို့သာဆက်သွားနေခဲ့သည်သူမသည်အလုတ်လှုပ်ချအင်စိတ်ပေါ်လာမည့်အချိန်ကိုစောင့်မနေခဲ့ဘဲမိမိ၏အလေးကျင့်တိုင်းသာလှုပ်ဆောင်ခဲ့သည်တရက်လျင်အစာတစ်စေ့ရက်များမှသည်သတင်းပတ်များသို့ဖြည်းဖြည်းချင်းပြောင်းလဲလာခဲ့သည်သတင်းပတ်များမှသည်လများသို့ဖြည်းဖြည်းချင်းကူးပြောင်းလာခဲ့သည်မိသူကိုမျှအတန်မပေးဘဲကြောဝါခြင်းလည်းမရှိဘဲပရွက်စိတ်ကလေးသည်သူမ၏အလုပ်ကိုတိတ်တဆိတ်ဆက်လုပ်နေခဲ့သည်အခြားအင်းဆက်ပိုးမွားများတစ်နေ့လုံးကစားနေကြချိန်တွင်ပရွက်စိတ်ကလေးကမူသူမ၏သေးငယ်သောအလုပ်ပေါ်တွင်သာအာယုံစိုက်ထားခဲ့သည်ထို့နောက်တစ်နေ့တွင်စောင်းရသည်ရောက်ရှိလာခဲ့လေသည်အေးစိမ့်သောလေပြင်းများသည်လယ်ကွင်းပြင်တစ်ခွင်တိုက်ခတ်နေသည်တစ်ပင်များသည်လည်းတိတ်ဆိတ်လျက်ရှိသည်အစာရှာဖွေရန်အလွန်ခက်ခဲသွားခဲ့ပြီဖြစ်သည်တစ်ချိန်ကလှောင်ရဲခဲ့ဘူးသောနှံကောင်သည်ယခုအခါတွင်အလွန်စားလောင်မှုတိတ်နေရရှာသည်သူသည်အစာကိုနေရာအနှံ့လိုက်လံရှာဖွေတော်လဲလယ်ကွင်းပြင်ကြီးသည်ဗလာကျင်းနေခဲ့သည်အေးစိမ့်ပြီးမောပန်းနွမ်းနယ်နေသောနှံကောင်သည်ပရွက်စိတ်ကလေး၏အိမ်ငယ်စီသို့ရှောက်လန်းလာခဲ့ပြီးတကားအသေးလေးကိုခောက်လိုက်သည်ပရွက်စိတ်ကလေးသည်တကားကိုဖွင့်ပေးခဲ့သည်နှံကောင်သည်အိမ်ထဲသို့လှမ်းကြည့်လိုက်သောအခါသူ့မျက်လုံးများအံ့ဩမှုကြောင့်ဝိုင်းဆက်သွားခဲ့သည်အိမ်ငယ်လေး၏အတွင်း၌ကြီးမားလာသောအစာပုံကြီးရှိနေသောကြောင့်ဖြစ်သည်ထောင်တစ်ထောင်တွင်လည်းအစာစေ့များအခြားထောင်တစ်ထောင်တွင်လည်းအစာစေ့များဖြင့်နေရာအနှံ့တွင်အစာများကြီးသာရှိနေသည်မင်းဒီလောက်များပြတဲ့အစာတွေကိုဘလို့လုပ်ပြီးစုဆောင်းနိုင်ခဲ့တာလဲပရွက်စိတ်ကလေးကညင်သာစွာပြန်လည်ဖြေကြားခဲ့သည်မှာကျမဒါတွေကိုတရက်ထဲနဲ့စုဆောင်းခဲ့တာမဟုတ်ပါဘူးနေ့တိုင်းအစာတစ်စစ်စီကိုပဲမှန်တည်ခဲ့တာပါထိုအခါမှသာနှံကောင်သည်သင်ခန်းစာကိုနားလေသဘောပေါက်သွားခဲ့လေသည်သေးငယ်သောလှုပ်ဆောင်ချက်များသည်အစာပိုင်းတွင်အရေးမကြီးသလိုထင်ရတော့လဲရင်းတို့ကိုနေ့စဉ်နေ့တိုင်းထက်ခါတလဲလဲပြုလုပ်သောအခါတွင်အလွန်အစွမ်းထက်သောခွန်အားများဖြစ်လာတတ်သည်သေးငယ်သောခြေလန်းတလန်းကိုအကြိမ်ကြိမ်လှုပ်ဆောင်ခြင်းမြင်းသည်ပင်ကြီးမားသောအောင်မြင်မှုကိုတိဆောက်ပုံဖြစ်သည်ထို့ကြောင့်ပရွက်စိတ်ကလေး၏သင်ခန်းစာကိုအမြဲတရပါယနေ့တွင်ကြီးမားသောအရာများကိုသင်ချက်ချင်းလှုပ်ဆောင်ရန်မလိုပါသေးငယ်သောခြေလန်းတလန်းကိုသာစတင်လှမ်းလိုက်ပါယနေ့အစာတစ်စေ့ကိုတည်ယူပါမနက်ဖြန်တွင်နောက်ထပ်တစ်စေ့ကိုတည်ယူပါတနေ့သောအခါတွင်ထိုသေးငယ်သောခြေလန်းလေးများသည်တကယ်ပင်ကြီးမားသောအရာ